Facebook ရဲ့ password မေ့သွားလို့စိတ်ညစ်နေပြီလားကိုခုလက်ရှိအသုံးပြုနေတဲ့ Facebook account ရဲ့ password ကိုမေ့သွားလို့ဘယ်လိုနည်းနဲ့ Facebook password အသစ်ပြန်ယူလို့ရလဲဆိုတာကိုမသိချင်ဘူးလား Hello everyone, welcome back to my cat vlogs ဟုတ်ပါတယ်ဒီနေ့မှာတော့ကျွန်တော် Facebook password ကိုမေ့သွားတာပဲဖြစ်ဖြစ်ဒါမှမဟုတ်ကိုယ့်ရဲ့ Facebook account ကိုပို့ပြီးတော့ safety ဖြစ်အောင် password change တာပဲဖြစ်ဖြစ်ဘယ်လိုလုပ်ရမလဲဆိုတာကိုပြပြပေးမယ် Okay ဆိုတော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်တော့ပထမဆုံးအနေနဲ့ကျွန်တော်တို့ Facebook ထဲဝင်ပေးလိုက်ပါပြီးတော့ပြီဆိုလို့ရှိရင်ဒီအပေါ်မှာရှိတဲ့မြင်းတုံးကြောင်းကိုထပ်ပြီးတော့နှိပ်ပေးလိုက်ပါပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာရှိတဲ့ setting and privacy ဆိုတာလေးကိုထပ်ပြီးတော့နှိပ်ပေးရမှာဖြစ်ပါတယ်ပြီးရင်ဒီမှာရှိတဲ့ setting ဆိုတာလေးကိုကျွန်တော်ထပ်ပြီးတော့နှိပ်ပေးလိုက်ပါ Okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာရှိတဲ့ see more and account center ဆိုတာလေးကိုထပ်ပြီးတော့နှိပ်ပေးလိုက်ပါပြီးလို့ရှိရင်ကျွန်တော် password and security ဆိုတာလေးကိုထပ်ပြီးတော့နှိပ်ပေးရမှာဖြစ်ပါတယ်ဆိုတော့ဒီနေရာကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့က password change လုပ်ချင်တာဖြစ်တဲ့အတွက် change password ကိုထပ်ပြီးတော့နှိပ်ပေးရမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီနေရာမှာကျွန်တော်တို့တခြား account ရှိတယ်ဆိုလို့ရှိရင်ဒီနေရာမှာ account ရွေးခိုင်းမှာဖြစ်ပါတယ်ဆိုတော့ကိုပြောင်းချင်တဲ့ Facebook ရဲ့ account ကိုရွေးပေးရမှာဖြစ်ပါတယ် Okay ဆိုတော့ဒီနေရာကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာက current password ရှိမယ် new password ရှိမယ် retype new password ဆိုတာလေးရှိပါမယ် current password ဆိုတာကကြတော့မိတ်ဆွေအခုအသုံးပြုနေတဲ့ Facebook account ရဲ့ password ဖြစ်ပြီးတော့ဒီအောက်မှာရှိတဲ့နှစ်ခုကကြတော့ကျွန်တော်တို့ password အသစ်ထည့်ရမယ့်နေရာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကလက်ရှိ Facebook account password ကိုမေ့နေတာဖြစ်တဲ့အတွက်ဒီအောက်မှာရှိတဲ့ forgotten your password ဆိုတာလေးကိုထည့်နေပေးရမှာဖြစ်ပါတယ်Okay ဒါဆိုလို့ရှိရင်တော့ဒီမှာ email ရှိမယ် Facebook notification ရှိပါမယ် Facebook account password ပြောင်းချင်တယ်ဆိုလို့ရှိရင်တော့ Facebook ကနေပြီးတော့ခုတ်နံပါတ်လာပို့ပေးမှာဖြစ်ပါတယ်ဆိုတော့အဲ့ဒီခုတ်နံပါတ်ကို email ကနေပြီးတော့ယူမလားဒါမှမဟုတ် Facebook notification ကနေပြီးတော့ယူမလားဆိုတာကိုကျွန်တော်တို့ရွေးခိုင်းတာဖြစ်ပါတယ်ဆိုတော့ကျွန်တော်ကတော့ email ကနေပဲယူလိုက်မယ်ပေါ့နော်ဆိုတော့ email ကိုကျွန်တော်ရွေးလိုက်မယ်ပြီးလို့ရှိရင်ဒီအောက်မှာရှိတဲ့ continue ဆိုတာလေးကိုထပ်ပြီးတော့နှိပ်ပေးလိုက်ပါမယ် Okay ဒါဆိုလို့ရှိရင်တော့ကျွန်တော်ခဏစောင့်ရမှာဖြစ်ပါတယ်ကျွန်တော် Facebook ခုတ်နံပါတ်ကိုတောင်းပြီးသားပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့ Facebook ခုတ်နံပါတ်ကို Facebook နေပြီးတော့ပို့ပြီးသားပြီလားဆိုတာကိုကျွန်တော်ရဲ့ email မှာတွားပြီးတော့စစ်လို့ရပါတယ်ဆိုတော့ email ထဲကိုကျွန်တော်ဝင်လိုက်မယ်ပေါ့နော်ဆိုတော့ဒီအပေါ်မှာ Facebook logo နဲ့ဟာကျွန်တော်ရဲ့ခုတ်နံပါတ်ဖြစ်ပါတယ်ဆိုတော့ဒီခုတ်နံပါတ်ကိုကျွန်တော်တို့ copy ယူပြီးတော့အခုနနေရာမှာတွားပြီးတော့တွားထည့်မှာဖြစ်ပါတယ်Okay ထည့်ပြီးတော့ပြီဆိုလို့ရှိရင်အောက်မှာရှိတဲ့ continue ဆိုတာလေးကိုထပ်ပြီးတော့နှိပ်ပေးလိုက်ပါ Okay ဒီနေရာကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ပြောင်းချင်တဲ့ password အသစ်ကိုဒီနေရာမှာထည့်ပေးရမှာဖြစ်ပါတယ်ဆိုတော့ဒီနေရာမှာကျွန်တော်ပြောချင်တာကကြတော့ကျွန်တော်ရဲ့ password ကိုလူတွေသိပ်ပြီးတော့မမှတ်မိနိုင်လောက်တဲ့ password မျိုးကိုထည့်ပေးစေချင်ပါတယ်ဆိုတော့နည်းနည်းပို့ပြီးတော့ခက်တာမျိုးပေါ့နော်ထည့်ပေးလိုက်ပါ Okay ဆိုတော့ကျွန်တော်ရဲ့ password အသစ်ကိုထည့်ပြီးသားပြီဆိုတော့အောက်မှာရှိတဲ့ next ကိုထပ်ပြီးတော့နှိပ်လိုက်ပါမယ်Okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ Facebook ထဲကိုပြန်ပြီးတော့ရောက်သွားပြီဖြစ်ပါတယ်။ကဲအခုဆိုလို့ရှိရင်တော့ကျွန်တော်တို့ Facebook password ကိုမေ့သွားလို့ရှိရင်လည်း password အသစ်ဘယ်လိုမျိုးယူရမလဲဆိုတာကိုနားလည်သဘောပေါက်သွားပြီလို့ထင်ပါတယ်။ဆိုတော့ကျွန်တော်ခုနပြောခဲ့တဲ့အတိုင်းပဲကျွန်တော်တို့ရဲ့ password အသစ်ကိုလူတွေသိပ်ပြီးတော့မသုံးမဲ့ဟာမျိုးလူတွေသိပ်ပြီးတော့မမှတ်မိနိုင်မဲ့ဟာမျိုးကိုကျွန်တော်ပို့ပြီးတော့ထည့်သင့်ပါတယ်ပို့ပြီးတော့လူတွေသိပ်ပြီးတော့ used to မဖြစ်မဲ့ဟာမျိုးကိုပို့ပြီးတော့ထည့်သင့်ပါတယ်လို့ကျွန်တော်အကြံပေးချင်ပါတယ်။ဆိုတော့ဒီဗီဒီယိုကမိတ်ဆွေတို့အကျိုးရှိမယ်လို့မြင်လင့်ပါတယ်ဆိုတော့ကျွန်တော် page ကို follow နေခဲ့ပေးဖို့ကျွန်တော်တောင်းဆိုရင်းကျွန်တော်ရဲ့ဗီဒီယိုကိုကျွန်တော်ဒီမှာပဲဆုံးသတ်လိုက်ပါရမယ်ဆိုတော့ thank you so much for watching my videos and see you next videos bye bye